အော်တစ်ဇမ်ကလေးတွေမှာအနိုင်ကျင့်ခံရတာတော်တော်များရာရင်းလုံးတော်တော်များများကအနိုင်ကျင့်ခံရတယ်။ဘာဖြစ်လို့အနိုင်ကျင့်ခံရလဲဆိုတော့သူတို့ကခုနပြောသလိုစောင်းပြောတာလည်းမသိဘူးနော်။ဥစားဟိုဘယ်လိုခေါ်မလဲ sarcasm လို့ခေါ်တော့နော်ဟိုဟိုအတင်းပြောတာလည်းမသိဘူး။အတင်းပြောတယ်ဆိုတာလည်းနားမလည်ဘူး။ဆိုတော့ဟိုသူတို့ပယ်ထုတ်ခြင်းခံရတယ်ဟိုကစားတဲ့ဟိုနေအောင်တွားလို့ရှိရင်လဲမင်းကဘာမှမတတ်ဘူးမင်းမလာနဲ့အဲ့လိုမျိုးတွေရှိတယ်အဲ့တော့ဟိုကလေးဆိုတာတယောက်နဲ့တယောက်ကအဲ့လိုမျိုးဟိုပြီးတော့ဟိုဘယ်လိုခေါ်မလဲ vulnerable core ပေါ့လေဟိုအဲ့ဒါချွေရမှုရှိနေဆိုတာတွေ့လာတယ်လေတွေ့လာတဲ့ချိန်ကလေးတွေကမနေဘူးလေနိုင်ချင်တာပဲနိုင်ချင်တာပဲလေနိုင်ချင်တာပဲဆိုတော့အဲ့နိုင်ချင်းနဲ့ဆိုလို့ရှိရင်အခါရဲသူ့ကိုထိုးနဲ့တာတို့နော်ထိုးကြိတ်တာတို့အခါရဲဟိုသူ့ပစ္စည်းတွေကိုယူတာတို့နော်အဲ့အများကြီးဖြစ်တယ်အများကြီးဖြစ်တတ်တယ်ဆိုတော့ပြီးတော့သူတို့အိမ်ပြန်လို့ရှိရင်လည်းမပြောပြတတ်ဘူးမိဘတွေကိုမိဘတွေကမေးလို့ရှိရင်ဟဲ့ဒီနေ့ကျောင်းမှာဘာလုပ်လာဆိုဘာမပြောဘူးဘာလုပ်လာလဲဆိုနေဘယ်သူနဲ့ကစားလဲဆိုတော့ဒါပဲပြောမယ်ဘာကစားလဲဘလို့ကစားလဲကျွန်တော်ကဒီလိုကအရန်ကြိုက်တယ်ဘာမှမပြောတတ်ဘူးမပြောတတ်တော့ဘလို့လို့အနိုင်ကျင့်ခံရဆိုပြောမလဲနော်ဘလို့မှပြောလို့မရအဲ့တော့မိဘတွေကကြည်နေရမယ်ကိုကလေးကအော်တိုဇမ်ရှိတယ်ဆိုကြည်နေရအကြောင်းကပြန်လာလို့ရှိရင်ဘလို့နီးနဲ့ပြန်လာတယ်လဲဆိုတော့လက္ခဏာများတွေဟိုကျမဟိုဆာမျက်နှာမှာလဲခြာရေးထားလဲရှိတယ်ကလေးကအင်းကြီးတွေစပြဲပြီးပြန်လာသလားအင်းကြီးတွေညစ်ပတ်ပေးရေးပြန်လာသလားဆိုကိုမြေကြီးပေါ်မှာထိုးနဲ့ကြည့်ထားတာတို့တွေးတွေတွေးရဲ့တန်ယူဖြစ်လာသလားနုမဟိုအထဲထဲမှာဘာလဲအညိုမဲညိုမဲဆွဲလာသလားအဲ့ဒါကြည့်ရမယ်ပြီးတော့ဟိုအလွယ်အိတ်မပါလားပြန်မပါလားဘူးတို့ခဲရံဘူးပြန်မပါလားဘူးတို့နောက်ပြီးတော့နောက်တစ်နေ့ကျလို့ရှိရင်မုံဘိုးပို့တောင်းတာတို့ဘာလို့ဖြစ်တတ်တယ်ဘာလို့ဆိုမုံဘိုးဘာလို့ပို့တောင်းလဲဆိုတော့ဟိုကနိုင်ချင်းတဲ့ကလေးကပြောလိုက်တယ်မင်းမြန်ငါ့ဘိုးပို့တောင်းခဲ့ရှင်သူကပို့တောင်းရတယ်အဲ့လိုမျိုးဆိုတော့အဲ့လိုမျိုးပေါ့ပြီးတော့လေသူ့မုံဘိုးနဲ့ဘာမှမစားလာဘူးเนาะဆိုတော့သူ့မုံဘိုးဆွဲသွားလို့ပေါ့လေအဲ့လိုရှိတယ်ပြီးတော့လေအကြောင်းသွားအကြောင်းပြန်ဆိုရင်မိဘမပို့လို့ရှင်ပေါ့လေအကြောင်းကအရန်နေလို့ရှင်ကလေးကဒီတိုင်းပဲတာရှိတာ哦ဆိုတော့လမ်းလျှောက်သွားတဲ့ခါကျလို့ရှင်အကြောင်းကိုအစိုးပြီးသွားတယ်เนาะအကြောင်းပြန်လို့ရှင်လေအကြောင်းနောက်ကျမှပြန်လာတယ်ဆိုတော့မိဘတိမှန်လေဘာလို့လဲဆိုတော့အာလမ်းမှာအနိုင်ကျင့်တဲ့ကလေးတွေကသူ့ကိုစောင့်မှကြောက်လို့စောင့်ပြီးတော့ထိုးချိတ်မှကြောက်လို့သူဒီလိုလုပ်တယ်ဆိုတာသိနိုင်တယ်လေ။ဟုတ်ကဲ့။အဲ့တော့အဲ့လိုမျိုးလက္ခဏာလေးတွေရှိတယ်။ဟုတ်ကဲ့။အဲ့လိုကြည့်လို့ရတယ်။